Hello တင်ငယ်ချင်းအားလုံးပဲမင်္ဂလာပါ Welcome back my channel ကျွန်တော် K ရပါကျွန်တော်ဒီကောင်းပါလုံးမလဲဆိုတော့9လပိုင်း19ရက်နေ့ဒီမနက်မှာ Amdan ရဲ့ We Do Mission ထွက်ရှိတာရှိပါတယ် Okay We Do Mission ဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်တူတူသွားပြီးကြည့်လိုက်ရအောင် Let's go ပထမဆုံးအနေနဲ့ကျွန်တော် RB ထဲဝင်လိုက်မယ်နော် Okay RB ထဲရောက်ရင်ကျွန်တော် Mission နဲ့ထပ်သွားလိုက်မယ်Okay mission နဲ့မှာကျွန်တော်ဒီမှာ V1 video တင်ပေးတာနော်ကျွန်တော်ဒီမှာ exact license card ကျွန်တော်သွားယူလိုက်မယ်။ဒါဆိုရင်ကျွန်တော်ဒီမှာ exact license card နဲ့ V2 ကိုကျွန်တော်ဖွင့်လိုက်ပါပြီ။ Okay ဒါ V1 ကိုကျွန်တော် video တင်ပေးထားရယ်နော်။ V2 ကကျွန်တော်ဒီမှာအပေါ်ကနှစ်ခုကကျတော့ UC နဲ့ RB ဝယ်ထားတဲ့တငငချင်းတွေအတွက်ဖြစ်ပါတယ်။ UN license test dying classic mode ဒါကနော် C2 out ဟိုတငငချင်းလောက6ခါအသုံးပြုရမှာဖြစ်ပါတယ်6ခါထိုးလိုက်တာနဲ့ mission က auto complete ဖြစ်မှာပါ။နောက်တစ်ခုကကျတော့ picket smoke gun 16 matches in classic mode ဒါကနော်အငွေဘုံပေါ့ smoke ဘုံကိုတကယ်ကြီးတော့16ကကောက်အောင်မှာဖြစ်ပါရဲ့16ကကောက်လိုက်ပြီဆိုတော့ mission ရ auto community ဖြစ်မှာပါနောက်တစ်ခုကကျတော့ we do only forever 100 minutes span in magic ဒါကတော့ဒုတိယဘက်ရောက်ရင်တကယ်ကြီးတော့ minute 100 6ကသွားဆော့လိုက်ပြီဆိုတော့ mission ရ auto community ဖြစ်မှာပါခြိုက်တဲ့ခန်းမှာဆော့လို့ရပါတယ် classic ရတယ်အခုကကျတော့ gate 16 enemy with azure warfare in fuchiki iwagen in classic mode ဒါကတော့ iwagen ခန်းမှာတကယ်ကြီးတော့ fuchiki ဆိုတဲ့နေရာရှိပါတယ်အဲ့မှာ azure warfare နဲ့တကယ်ကြီးတော့16ကောင်တက်လိုက်ပြီဆိုတော့ mission ရ auto community ဖြစ်မှာပါOkay ကျွန်တော်ဆက်ပြီးကြည့်လိုက်ရအောင်နောက်တစ်ခုကကျတော့ K4 enemy ဝင် Anu4 in classic mode ဒါတော့ Anu4 sniper gun နဲ့တကယ်ချင်းတော့ရန်သူ၄ယောက်ကိုတတ်လိုက်ပြီဆိုတော့ mission auto community ဖြစ်မှာပါတစ်ယောက်တည်းသွားဆော့လဲရတယ်နှစ်ယောက်ဆော့လဲရတယ်၄ယောက်ဆော့လဲရပါတယ်နောက်တစ်ခုကကျတော့ in classic mode win 3 squad hammer level 3 with damage ဒါဘာဆိုလဲဆိုတော့တကယ်ချင်းလို့၄ယောက်သွားဆော့နေတဲ့အချိန်မှာ level 3 hammer စောင်းပြီးတော့ chicken 3ဘွယ်စောင်းလို့ရတယ် mission auto community ဖြစ်မှာပါကိုက level 3အုပ်ထုတ်မစောင်းမဲ့ကိုတငယ်ချင်းက level 3အုပ်ထုတ်စောင်းထားလဲဆိုလဲကိုချီမှာ mission အလုပ်လုပ်ပါတယ်နော်နောက်တစ်ခုကကျတော့ K24 light to damage ဒါတော့ပွဲပြီးရခါကျရင် light ပေးနေရရှိပါတယ်တငယ်ချင်းလိုအဲ့မှာ light 24ခါပေးရမှာဖြစ်ပါတယ်24ခါပေးလိုက်ပြီဆိုတော့ mission auto complete ဖြစ်မှာပါ okay နောက်တစ်ခုကကျတော့ user melazarin brand 15 time cool cycle ဒါတော့ဒီ cool cycle မှာဒီမနက်မှာအသစ်ထွက်ထားတဲ့ user game mode မှာရှိတဲ့ cool cycle ဆိုရဲကျွန်တော်ထောက်ပြထားတဲ့ဒီနေရာလေးမှာတငယ်ချင်းလိုကဒီမှာ open ဆိုရဲဟာလေးကိုတွားပြီးနှိပ်လိုက်ပြီဆိုတော့ open 15ကနေရပါဘူး15ကနေလိုက်ပြီဆိုတော့ mission ရ auto complete ဖြစ်မှာပါ okay ကျွန်တော်တို့နောက်တန်းထပ်ပြီးကြည့်လိုက်ရအောင်နောက်တစ်ခါကျတော့ van open the door fight down in classic mode leaves ဒါ leaves မှာအခုကျွန်တော်ထောက်ပြထားတဲ့နေရာလေးမှာခုံပြီးဆင်းလိုက်ပါပြီးရင်ဒီနောက်မှာအမဒီနေရာလေးကိုခန်းနဲ့ပစ်လိုက်ပေါ့ပစ်လိုက်ပြီဆိုတော့ဒီနောက်မှာတက်တာဘုံလေးရှိတယ်အဲ့အလေးကိုငွေကျွန်တော်သွားပြီးဖွင့်ပေးရမှာပေါ့လေဖွင့်လိုက်ပြီဆိုတော့ mission ရ auto complete ဖြစ်မှာပါနောက်တစ်ခါကျတော့ key down enemy with SKS in classic mode ဒါတော့ SKS နဲ့ငွေကျွန်တော်ကရန်သူ10ယောက်တက်လာမှာဖြစ်ပါတယ်ရန်သူ10ယောက်တက်လိုက်ပြီဆိုတာနဲ့ mission ရ auto complete ဖြစ်မှာပါနောက်တစ်ခုကကျတော့ win time in arena mode ဒါတော့တင်ချင်းလုံး arena မှာပွဲ20နိုင်အောင်သွားဆော့အောင်မှာဖြစ်ပါတယ်ပွဲ20နိုင်ပြီဆိုတာနဲ့ mission ရ auto complete ဖြစ်မှာပါနောက်တစ်ခုကကျတော့ complete 12 matches face front in arena mode ဒါတော့ဘာအောင်ဆုံးလဲဆိုတော့ခုရှိက gain နဲ့ front ကိုလှမ်းပြီး invite ခေါ်လိုက်ပါ invite လမ်းခေါ်ပြီးတော့ arena ပွဲမှာ arena မှာ12ပွဲပြည့်အောင်သွားဆော့လိုက်ပါ12ပွဲသွားဆော့လိုက်ပြီဆိုတာနဲ့ mission ရ auto complete ဖြစ်သွားမှာပါokay machine ရောလွယ်ပါတယ်ခင်ဗျားလိုနေ့စဉ်ဂိမ်းတွေဆော့ရအောင်လည်းမြန် machine ရအားလုံးပြီးသွားမှာပါ okay ဒီဗီဒီယိုလေးကဒီလောက်ပါပဲခင်ဗျားချင်းတွေအားလုံးပဲနားလေသဘောပေါက်လိုက်မယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါတယ်ခင်ဗျားချင်းတွေအားလုံးပဲဖိုင်လိုက်ပါ